ခုတင်ဆက်ပေးမှာကတော့မဲခေါင်သတင်းဌာနရဲ့အတန်းလွင်သတင်းအစီအစဉ်ဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာလ26ရက်တနင်္လာနေ့နေ့လယ်ပိုင်းမှာတော့ကမ္ဘောဇာတိုင်းသတင်းဌာနဧရာချုပ်အဖမ်းခံရတာစစ်တပ်ကပိတ်ဆို့ထားလို့မန္တလေးအဝင်မှာယာနဲ့ချီတဲ့ကားတွေပိတ်မိခဲ့တာမန္တလေးမြမစည်းဝါးရေးပန်းဘုံနဲ့အထူခံရတာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်အခြားဒေသကသတင်းတွေကိုပြောပြသွားမှာပါရှမ်းပြည်တောင်ပိုင်းအခြေဆိုင်ကမ္ဘောဇာတိုင်းသတင်းဌာနရဲ့အယ်ဒီတာချုပ်ဖြစ်သူကိုကျော်စောကိုဒီဇင်ဘာလ25ရက်မနေ့အစောပိုင်းကတူရှောင်းတိန်ရနေရာမှာလာရောက်ဖမ်းဆီးသွားတယ်လို့စုံစမ်းသိရှိရပါတယ်။ပဲခူးတိုင်းအနောက်ပိုင်းဂျိုးပင်ကောင်းမြို့နယ်ကကျေးရွာတရွာမှာဖမ်းဆီးခံရတာဖြစ်ပြီးဖမ်းဆီးခံရတဲ့ဖြစ်စဉ်အသေးစိတ်ကိုတော့မသိရသေးပါဘူး။ကိုကျော်စောဟာကမ္ဘောဇာတိုင်းသတင်းဌာနအယ်ဒီတာချုပ်ဖြစ်လုပ်ကိုင်းနေရင်းစစ်တပ်အာဏာသိမ်းပြီး2021ခုနှစ်မတ်လအတွင်းပုံမှန်905ကာကြီးအပါဝင်မတရားပုံမှန်တွေနဲ့အမှုဖွင့်တရားစွဲဆိုခံရသူဖြစ်ပါတယ်2021ခုနှစ်မတ်လအတွင်းကအာနာသိန်းစစ်တပ်ဟာကိုကျော်စောကိုဖမ်းမိတာကြောင့်သူ့ရဲ့အမျိုးသမီးဖြစ်သူအပါဝင်ကမ္ဘောဇာတိုင်းသတင်းဌာနက၄ဦးကိုမတရားဖမ်းဆီးထောင်ချခဲ့ပါတယ်စစ်တပ်ကပိတ်ဆို့ထားတဲ့အတွက်မူဆယ်မန္တလေးလမ်းမပေါ်ကမန္တလေးအဝင်16မိုင်ဆစ်ဆေးကိမ်းမှာယာနဲ့ချီတဲ့ကုန်တင်ကားနဲ့အိမ်စည်းကားတွေပိတ်မိခဲ့တာလို့ကုန်တင်ရင်မောင်းတွေစီကသိရပါတယ်။ဒီဇင်ဘာလ22ရက်မနက်ပိုင်းကစတင်ပြီး16မိုင်ကိမ်းမှာမန္တလေးကိုဝင်မဲ့ကားတွေကိုပိတ်ဆို့ထားတာကြောင့်ကားအစီးရေယာနဲ့ချီပိတ်မိနေတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဟာရန်ကုန်နဲ့မန္တလေးမြို့အဝင်တွေမှာစစ်ဆေးမှုတင်းကြပ်နေလို့ခီးသွွားပြည်သူတွေနဲ့ကုန်တင်ရင်တွေအခက်အခဲတွေကြုံတွေ့နေရပါတယ်။မန္တလေးတိုင်းဝေါ်မြို့နယ်စစ်တောင်းတရားကညောင်ခါရှိစစ်ဆေးကိမ်းမှာလဲနေ့စဉ်ရာနဲ့ချီတဲ့ကားတန်းရှည်ကြီးစောင့်ဆိုင်နေရပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကငွေတောင်းခံတာတွေပြုလုပ်နေတယ်လို့သိရပါတယ်ရှင်။26လမ်းနဲ့88လမ်းနာမှာဖွင့်လှစ်ထားတဲ့မြမစီပွားရေးဘန်တုံးဘုံနယ်ပစ်ပေါက်ခံရပါတယ်။ဒီဇင်ဘာ25ရက်မနက်ပိုင်းကဘုံနယ်ပစ်ခံရတာဖြစ်ပြီးဘုံပေါက်ကွဲပြီးနောက်စစ်ကောင်စီကတနက်နယ်ပစ်ခတ်တာတွေရှိတယ်လို့ဒေသခံတဦးကပြောပါတယ်။စီပွားရေးဘန်တုံးဘုံထုခံခဲ့ရပြီးထိခိုက်သေးဆုံးမှုနဲ့ဒဏ်ရာရရှိမှုကိုတော့မသိရသေးသလိုအခုပေါက်ခွဲမှုကိုလည်းဘယ်အဖွဲ့ကလုပ်တယ်ဆိုတာကိုသတင်းထုတ်ပြန်တာတွေမရှိသေးပါဘူး။ရန်ကုန်တိုင်းမင်္ဂလာတုံးမြို့နယ်ဈေးကဘာဝန်အတွင်းလူရဲမှုကျူးလွန်နေတဲ့အဖွဲ့ကိုစစ်တပ်ကတွားရောက်ဖမ်းဆီးခဲ့ပြီးနောက်စစ်ဆေးရမှာရဲဝင်နဲ့ဟောင်းတွေပါဝင်နေတယ်လို့သတင်းရရှိပါရတယ်။စစ်သားတို့အရက်ဝင်နဲ့ပြန်လာချင်းလက်ကင်ဖုန်းနဲ့ငွေကြေးတချို့လူရဲခံရပြီးနောက်စစ်ကောင်စီတပ်ကအကင်းမုံဝက်ကဒီဇင်ဘာ23ရက်ည10နာရီကျော်အချိန်မှာဖမ်းဆီးရမိခဲ့တာဖြစ်တယ်လို့ဒေသခံတဦးကပြောပါရယ်စစ်ကောင်စီကလာရောက်ဖမ်းဆီးစစ်ဆေးမေးမြန်းရာမှာတာဝန်ထမ်းဆောင်မှုမရှိတော့တဲ့ရဲတွေဖြစ်နေတဲ့အတွက်လူရဲမှုကျူးလွန်သူအမျိုးသား6ဦးကိုမင်္ဂလာတုံမြို့မှာရဲစခန်းကိုဖမ်းဆီးသွားတယ်လို့ဒေသခံတဦးကပြောပါရယ်မင်္ဂလာတုံရဲစခန်းကိုဖုန်းနဲ့ဆက်သွယ်မေးမြန်းရာမှာလူရဲမှုကျူးလွန်သူတွေကိုဖမ်းဆီးရမိထားပေမဲ့ရဲတပ်ဖွဲ့ဝင်ဟောင်းတွေဟုတ်မဟုတ်ဆိုတာကိုတော့မပြောနိုင်ဘူးလို့တာဝန်ကျရဲရာရှိတဦးကဖြေကြားပါရယ်ဒီတော့တရင်တင်ဆက်မှုကိုဒီမှာပဲရှင်းတာပါစေမဲခေါင်တရင်ရဲ့အတန်လွှင့်တရင်အစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့အထိနေ့လယ်တနာရီမှာတစ်ချိန်ည9နာရီမှာတစ်ချိန်နှစ်ချိန်နားဆင်နိုင်ပါတယ်အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်